မာရီတမိလှုပ်ချင်တယ်ပြန်ရိုက်ချင်တယ်ဘယ်လိုမျိုးလေးလိုပါဖြစ်မလဲဆိုတော့ဒီထဲမှာတသမောင်းမိမောင်ဇက်ကောင်လေးတစ်ခုပေးရပေါ့နော်ဟုတ်ဒီထဲမှာတပြင်းညိုဆိုတော့ညိုရဲ့ကြိုက်တာလေးတစ်ခုမှာပေါ့သူညမအောင်လှုပ်စီချင်တာပေါ့အခုချိန်မှာကျတော့တသမောင်းဒီတစ်ခေါက်နားပြီးလို့ရှိရင်ပြန်ပေါ်လာလို့လည်းမရတော့ဘူးမောင်းတက်ကလုံလုံလုံနဲ့၄-၆နှစ်ခုနဲ့နှစ်ပေါ့အဲ့ဒီချိန်တွေမှာတသမောင်းအသွန်ပုံဆိုင်လှုပ်ရမှာပေါ့နော်ဟုတ်ညီမဒီကိတမဟာတပြင်းညိုအဖြစ်ပါဝင်ထားပါတယ်ရှင်ဟုတ်အငိမ်ပေါ့နော်အငိမ်ကိုမှအဲ့လိုမျိုးဘယ်လိုပြောရမလဲမင်းကွာဒီမှာကျတော့လေရှေ့မှာပေါ့နော်တန်စင်မောင်ကိုပြိသက်မြင်းနေတွေ့နေကြပုံတံမျိုးမဟုတ်ဘဲနဲ့ပေါ့နော်ဟိုငင်းငင်းညောင်းလေးနဲ့ပြိသက်ကိုပေါ့နော်လှုပ်စီမဲ့ကြိုက်တာလေးပေါ့အဲ့လိုပုံစံမျိုးလေးမှာပြုတ်ဆောင်အစားပြီးတော့ဒီဇလန်တွဲလေးကိုစပြီးရိုက်မယ်ဆိုပေရပါကြဲကိုကန့်လန့်ဖြစ်တာပေါ့နော်။ပါကြဲရေမတော်ဒီလူပညာလေးတခုလုပ်မယ်။အဲ့တော့ပါဝင်ပေးပါအောင်ပေါ့နော်။အဲ့မှာလဲပါကြဲကလည်းမာကြီးပါကြဲနဲ့ကိုနဲ့ကြတော့လဲဒါတန်တမောင်းနဲ့ကိုနဲ့ဆိုတာ9နှစ်လောက်ရှိပြီရောလေရှစ်ရှစ်ကတကယ်9နှစ်ဝင်းချက်လောက်ယူတော့ဆိုးတူကောင်းဘက်ပေါ့။အဲ့လိုပုံစံမျိုး။ဘုရားသွားလဲတူဘာသွားလဲတူအဲ့လိုမျိုးညီမရယ်ဆိုတဲ့ခါကျတော့သူလည်းတခုဆိုလို့ရင်ကိုအမြဲတိုင်မင်ဖြစ်တယ်ကိုလည်းတခုဆိုသူ့ကိုအမြဲပြောဖြစ်တယ်ပေါ့နော်။အဲ့လိုပုံစံမျိုးဆိုတော့အဲ့လိုမျိုးဆိုတော့သူ့ကိုအာကိုလုံပေးခြင်းလေပေါ့နော်နည်းနည်းလေးလဲဟိုပြောဒီကိုညမလေးကိုလည်းဒါသူလှတော့ပတော့တကယ်အရွယ်လေးလဲကောင်းတော့ချိန်မှာမပြိသက်တွေကိုသူတော့တော့လူပညာတကူပေါ့စမ်းသစ်တွေကိုပြန်ပြီးတော့ဖန်ကြီးပြသစေခြင်းလေပေါ့နော်အားကြောင့်မလို့ကန်လန်းတကယ်မိတ်မော်ကငွေရကသူကအဲ့လိုမိတ်မူကြည့်ရသူကအေးအေးလေးလို့ထင်ရဒါပေမဲ့သူအရန်ထက်တယ်အဲ့သူအခုလက်မှုပညာဆိုလဲသူဘာမှဆိုရအနုစိတ်ကစားအဲ့လိုမျိုးပြီးတော့ तू ကတားနှစ်ယောက်ကိုဥဆောင်ရတဲ့အမေဖြစ်တဲ့နေရာ तू ကိုကြည့်တော့တာမိမကအဲ့လိုပြတ်ပြော့တယ်လို့ထင်ရအယမ်းမာတယ်စိတ်လည်းအယမ်းမာတယ်အဲ့လိုမျိုးတစ်ခါနေကြလို့ရှိရင်ပေါ့နော်မာရယ်ဆိုမဲ့လေခါကြရင်လေအထင်မဲ့ထားလာအောင်ပြိုလဲအချိန်လေးရှိတယ်ပေါ့ဒါပေမဲ့ तू ဘာပဲဖြစ် तू ဘွားကို तू တက်နေမဲ့သွားတယ် तू လုံးချင်တာကို तू ဒီဇိုင်းမဲ့ဖြစ်အောင်လုပ်တယ် तू ဖြစ်ချင်တဲ့ပန်းတိုင်းအများရအောင်သွားတယ်ပေါ့နော်ဆိုတော့အမအကိုကြည့်ပြီးတော့လေအများကြီးပေါ့နော်မိုတီယူရတယ်ပေါ့နော်အခုလေဒီဇက်ကိုလုပ်တဲ့ခါမျိုးမှာမာရီတမိလှုပ်ချင်တယ်ပြန်ရိုက်ချင်တယ်ဘယ်လိုမျိုးလေးလိုပါဖြစ်မလဲဆိုတော့ဒီထဲမှာတသမောင်းမိမောင်ကဇက်ကောင်လေးတစ်ခုပေးရပေါ့နော်ဟုတ်အဲ့လိုပြောရမယ်ဆိုတော့အဲ့လိုမျိုးတော့ဖြစ်စေတယ်ပေါ့နော်အဓိကတသမောင်းကိုတသမောင်းဖြစ်စေချင်တာပါလူကိုက်တာလေးတစ်ခုပေါ့ဒီထဲမှာတပြင်းညိုဆိုတော့ညိုရဲ့ကိုက်တာလေးတစ်ခုမှာပေါ့သူညမအောင်လှုပ်စေချင်တာပေါ့အခုနအမပြောသလိုပဲတသမောင်းအများကြီးလှုပ်လို့မရတော့အရင်တော့ဆိုငယ်တော့ဆိုလှုပ်လိုက်နားလိုက်အဲ့လိုမျိုးပေါ့နော်အခုချိန်မှာကျတော့တသမောင်းဒီတစ်ခေါက်နားပြီးလို့ရှိရင်ပြန်ပေါ်လာလို့လည်းမရတော့ဘူးမောင်တက်ကလုံလုံလုံနဲ့၄-၆နှစ်ခုနဲ့နှစ်ပေါ့အဲ့ဒီအချိန်တည်းမှာတသမောင်းအသွန်ပုံဆိုင်လောက်ရမှာပေါ့နော်ဟုတ်ဒါဆိုလို့ရှိရင်တသမောင်းရမ်းပြော့ရယ်ဘာလို့လဲဆိုတော့ဒီနုပညာမှာအမနဲ့သူလက်တွဲပြီးတော့လှုပ်ခွင့်ရရတဲ့အတွက်ပေါ့နော်ဆိုတော့အမလှုပ်နေပြီဆိုတော့သိရတယ်ရှေ့မှာသူဟို production လုပ်တယ်လုပ်တယ်လုပ်နေပြီဒါပေမဲ့ခုမှကိုယ်နဲ့ဆက်ဆက်ပြီးတော့ရေဆက်ပါပြီးတော့လုပ်ဖြစ်တာပေါ့ရှင်ဟုတ်ဆိုတော့ကိုရန်လည်း designer တစ်ဖြစ်လဲ producer လည်းဖြစ်တယ်ပေါ့နော်ဆိုတော့ကျတော့ကိုဖန်တီးတဲ့ကိုရဲ့နုပညာတွေမှာကိုနိုင်တဲ့ခွန်အားနဲ့တအားတွေအကုန်လုံးကောင်းစီအောင်ပံ့ပိုးပေးခြင်းတယ်ပေါ့နော်ကနန်တော့တော့ဟာခွဲမရှိအောင်ထိုးသားထားတယ်။နောက်ပြီးတော့ဒီဇက်ကလေးရတယ်ဒါဒီရပိုင်းတွင်းမှာစတင်ပြီးတော့ဈိုက်ဖြစ်မယ်။နောက်ပြီးခုလက်ရှိခက်ခဲတွေကြားရတယ်အများကြီးပေါ့နော်ခက်ခဲခက်ခဲစူးစမ်းပြီးတော့အကုန်လုံးအဖက်ဖက်ကနေဝိုင်းဝန်းပြီးတော့ကိုယ့်ရဲ့ဟိုကြာရဇယုတ်ကနေပြီးတော့မှာအကုန်လုံးအားပေးပြီးတော့အကုန်လုံးဟိုစူးစမ်းထားကြတာဖြစ်တဲ့အတွက်ကြောင့်အားပေးစီခြင်းနဲ့ပြိသက်ရဲ့အားပေးမှုကတော့ဒါပြိသက်ဘက်ကတာဝန်ပေါ့နော်ဒီကိုယ့်ရဲ့ဘက်ကစူးစမ်းမဲ့တာဝန်ကတော့ကိုယ့်ဘက်ကတာဝန်ဖြစ်တဲ့ကြောင့်အကောင်းဆုံးစူးစမ်းထားတယ်အဲ့အတွက်ကြောင့်လည်းဟိုပေါ့နော်ထိုက်တင်လျောက်ပတ်တဲ့ဟိုပေါ့နော်ဟိုအောင်မြင်မှုလေးကိုရကျင်တယ်ဒါကလည်းပြိသက်ပေးမှရမှာဆိုတော့လေဟုတ်အဲ့ကြတော့အမရဲ့ဘဝဘေးအခြေအနေတွေကသူကဘယ်လောက်ကိုမဆိုအဲ့လိုမျိုးခက်ခက်ခဲခဲတော့လုပ်ရတယ်။တစ်ခါကျရင်နှစ်ခါပြန်လုပ်ရတယ်။အဲ့လိုမျိုးပေါ့နော်။အဲ့လိုမျိုးပေါ့ဥမာ10ရက်ဆိုလဲနှစ်ခါကြာလို့မပြောဘူးလား။ဒုတိယမြောက်မှာအောင်မြင်သွားတယ်။အဲ့လိုပဲအလုပ်ကလေးလုပ်လို့ရှိရင်ဘယ်လောက်ဆိုတော့အခက်ခဲတားဆီးများလေဒီအလုပ်ကအောင်မြင်မှုပို့ပြီးတော့ရမယ်လို့အမထင်တယ်။ဒါတွေကိုကြော်လာနိုင်တာကိုယ့်ရဲ့စိတ်ဆောင်ပွဲတွေပေါ့နော်။ကိုယ့်ရဲ့စိတ်ကိုကိုယ့်ရဲ့ခံနိုင်အားတွေကိုယ့်ရဲ့ရုန်းကန်နိုင်စွမ်းတွေကိုယ့်ရဲ့ကြိုးစားနိုင်စွမ်းတွေကိုဒါဖက်ဖက်ကနေဆက်သက်တယ်လို့ပဲခံယူထားရပါတယ်။ဒီကမှကျတော့ညီမကျတော့အဲ့လိုကြိုက်တာကိုချိုးရမှာ။ညီမမျက်နှာကျတော့အမဘက်ကိုသွားတဲ့မျက်နှာမျိုးဖြစ်နေ။ဘုသူကြည့်နေတနာစီရမျက်နှာမပေါ့။ညာဆိုလို့ရှိရင်ပြောရရင်မျက်နှာတည်ရပေါ့နော်။အဲ့လိုပေါ့ဒီမောက်ဆိုတချို့တွေဆိုလို့ရှိရင်ဘယ်လိုလဲဆိုတော့အဲ့လိုမျက်နှာအရင်တည်တော့လေအဲ့လိုပြောရမလဲ။ပေါက်ဆိုးတယ်လို့ပေါ့နော်။အဲ့လိုမကြိုက်ကြအောင်မျက်နှာအဲ့လိုမျိုးဆူတော့အမှန်တော့အမေမွေးတဲ့မျက်နှာကအဲ့လိုမျက်နှာပေါက်ကွာလေအဲ့လိုထိုးလို့မရအမှန်တော့ပေါင်းကြည့်လို့ချင်းတမောင်တော်တော်ပေါ်တာအမှန်တော့တမောင်ဒီတိုင်းနေနေတမားစိတ်ဆိုးတဲ့မျက်နှာတမောင်ဒီတိုင်းနေရဲ့မျက်နှာနဲ့တမောင်မျက်နှာအဲ့လိုဆူပေါက်တူလို့ဖြစ်နေရဆိုအများကြီးပြင်ပြောင်းလဲရအမေဆိုအမြဲပြောတယ်တွေ့လို့ရှင်အကုန်လုံးရီပြနှုတ်ဆက်ဆိုအမြဲရီနေတာခက်ကြညောင်းလာတော့ဘောနော်အခုဆိုလို့ရှင်ဒီကားမှာဆိုလို့ရှင်လေကြိုက်တိုင်ရန်ချို့ရမှာကိုကတနာစရာပုံပေါက်တော်တော်လေးလောက်ရမှာဘောနော်
ဆိုအများကြီးတော့ပြင်ဆင်ရတာပေါ့ဒါပေမဲ့တခုဟိုဟာဖြစ်တာဘာလဲဆိုတော့အဝိစားတို့ဘာလို့တခြားပြင်ဆင်မှုတွေကဟိုပေါ့နော်ရှေ့မှာကျွန်တော်တို့ဇာကားရိုက်တယ်ဆိုပို့ပို့လောက်ကားဆိုတော့နည်းနည်းတော့ခေါင်းစားရတယ်ဘာနဲ့ဘာနဲ့ဝေးရမယ်မသိဘာညာနဲ့ဆိုတော့ဒီမှာကျတော့ဒါအမရွာကအကုန်စီစီမိတာဖြစ်တဲ့အတွက်ကိုအိုင်တင်မဲ့လောက်ကောက်မှာအသေးချာလေးတော့ကိုပြင်ဆင်ထားတာပေါ့နော်ဆိုအခုတည်းကနေပြီးကိုမှုတွင်းလာရဲဇက်ကိုလည်းခဏခဏဖက်ရတယ်ပေါ့နော်အဲ့လိုမျိုးအလွဲလွဲချော်ချော်တွေမဖြစ်အောင်လို့ပေါ့ဟုတ်မှာဒီထဲမှာဆိုလို့ရှိရင်လေလောက်ကရဲ့ကြိုက်တာဇက်ဖက်လို့ရှိရင်မမသာမဟုတ်တာတကယ်တကယ်လောက်ကမဲ့ကြိုက်တာမောက်တကတော့ heavy ပဲပေါ့နော်ဟုတ်မမတို့ရင်ဘောကမောင်းတူခဲ့လားဘာလို့လဲမောင်းမောင်းမောင်းလို့ကြီးစီရောမောင်းလို့တူခဲ့လို့အတန်လားအေးအတန်နေရောက်ရအဲ့လိုမာနေတာကြမလားအဲအဲ့လိုမာလာလာပြီးတီးခံလေခုန်ခုတဲ့ကြောင်မေးဦးမလားခုန်ခုတဲ့ကြောင်ခုန်ခုတဲ့ကြောင်မေးဦးလားအေးမမေးဘူးခုန်ခုတဲ့โอเคဒီကားလေးထွက်လာလို့ရှင်လဲအပိပါဆယ်လာပိုင်းသတင်းချုပ်မှာအာသတင်းချုပ်အခါတမရမှာပေါ့နော်ရုံးပရဲ့အကြောင်းပရဲ့အကုန်လုံးရဲ့အားလက်ရက်ကလေးတွေပါပေါ့နော်တို့ရဲ့အားလက်ချိန်လေးတွေကိုပေါ့နော်အကျိုးမြုပ်သွားစေစေဇေယအောင်ပေါ့နော်ဒါလုံးဝတကယ်ကိုစစ်စရာကောင်းတဲ့မြမရိုးရာကာချာလေးတခုကိုခြားပြပေးမှာဖြစ်ပါတယ်အဲ့အတွက်ကြောင့်လဲဒါအပိကြပါအာကျောက်ဆုံးလူကျောက်ဆုံးပြင်ဖြစ်နေတဲ့မြမရိုးရာလေးဝေးနေတဲ့မြမရိုးရာလေးတွေမိထုံးပွဲတော်လေးပြန်ပြီးမြင်ရမှာဖြစ်တဲ့ကြောင့်အော်ဂျွန်တီဗီ channel ကိုလည်းစောင့်ပြီးတော့ကြည့်ပေးကြပါလားဟုတ်ကဲ့ကျွန်တော်ဒီပေါ့နော်ပါဝင်ကြရဲ့ညီကိုမောင်သမားတွေပေါ့နော်လူပညာမောင်သမားတွေအားလုံးကိုဟောပေါ့နော်အပိတ်ကြပါလို့ပြောချင်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ဟုတ်